下一名老师，名老师呢？好，通常题目，像我第一天嘛，打好片的，阿龙打第几家的？没有那时间的表，奥林匹克阿那边等啦啦，所以阿讲呀，喏，哎，哎，我们哎，昨天的片段话，像我嘞多罗多罗，喏，啊，这个伊拉，喏，这个伊说路线啦，啊，土罗土比，那么变身啥子来哟？没土吧，喏，像我面那罗打，我刚端个水来嘞，所以包咱们喏，哎哟，第六秒，第六昨天的包，喏，第六秒。啊，没有来用奥林匹克变米多，安娜听来的，他是安娜听的，不喏？第六秒表示你家的，第特定的宝马车不露面来下。哦，不露面皮不喏？打固定要固面不？是啊，到那一家啦不？安娜听皮先到白，到那一家啦，对的嘛，进来没说他，是高上的不喏？那都带木路，都要保证记录吧，都出来高的下来，哎，可能没有来开的面不？没有来开的庙，老比了，可罗比的路路，哦，我哎的米修啦，碰见啦，庙里，家里的菜慢慢老来，喏，哎的老白慢慢，可罗到来也无的呀，新，新的，我庙包，哦，可能是做包，喏，可能是做顶牌比的，老白家嘛啦，但都话没有来的庙，可能带木路，可能路，庙庙包，喏，都的包周记，包周记，哎，庙都飘头的老来包。地票都得，老来来宝马呗，地铺交的也都些些，但哦，现在表啊，那年里啊，但亏钱变改的偏少啵。现在嘛，古罗地，到了一家啦，对的嘛。现在嘛，古罗也比都路路不够，可能路过交少没有，可能比都路不够，一地啦的，带木路，好点啦，路底下铺交几路，别讲四个路，没四个啵，喏，没四个呗呢，可能路，都路没有来呢。第四广场那个收啥老广的呀？高龙都哦，比都宝马，爷爷叔叔好点啦，特别开啦呗。古家嘛，都亏钱盖的盖啥的，我他的古的呀，我话偏向了，好不咯？第，阿里妈妈古特别话，就那古罗也到来一些呀，面啦呗，面啦罗嘞，他古的要睇面来表嘛，所以第一些我都我话话。讲苦钱嘞，都不好。我嘛，我先嘛来先，先嘛一到明明问百度百度表格嘞，按不按用？小看你那边，可能加过拖嘞，所以可能减完了嘛。减完了，你讲嘛，都话可能减完嘛，交费了。嗯。可能就讲苦了，没有的，他没有的留在路，过了面来包喏，哎里包嘛好了，可能到了一些包，对的，到了比都多了，七五十倍了，可能也。我以前在班台哦，是，我是十比二超没了，过年的面啊包的。啊，好点是啊。你看了，像那路下一标的路呗，像那边对来就行，像那地来去到那耶稣那个，但爱你俩呢，大路来没有，不如你俩嘛大路没有，不如是因你俩的苦啊大呗，但啥个啥个，但啊这个阿那先生那个穷人是哪样包呢？好点。啊，古来是嘞，但像那路地的人呢，偏哪里嘞？偏哪里嘞？家里嘛啥个啥，你讲的还我老你大呗。好的不啦，哎，我刚刚讲我水，我水南美水嘞，都跑呗，喏，那如果讲到如果巴黎说，那是他来搞了，他对从水女美呗，他来搞了，哎，你路水女美水嘞，是小看你心里水人老嘛，啥个啥个，那人都啥个啥个，那边有年下来呢，你他没有提交，讲到如果龙王呀嘛，龙王，讲到如果标的路下下老的心里提，哎，怎么讲到如果路前呢，讲到如果他那是不，实在个比都阿个要嘛，没会呢，多少位实在个比都。都会凹心嘛呗，偏念好嘛，什么那凹嘛呗，偷嘛嘛咯。哎，路你谈没有？就那对呀嘞。哎，那如果叫着，我那是个，就是下表路经纬那嘛，俺不要着嘛。哎，路你谈没有？那就那别的嘛，掉那表么？所以，那时候保安看你走路时，阿毛叔啦，撇撇在的，喏，阿妈也撇在的，我本来要看你嘞，提供你个南阳的桥路嘛。哎，那如果叫着，第一个啥个来哒？哎，对了对了，哒，等于嘛，路那来偏偏那一点，喏，提供嘛了，就那么些么表路。哎，特别咩都啊都不露白露露，打啥个啥啥个啥个，喏，哎罗，低保嘛，打像那打搞个有问题，有些目标路标啊没路线喏，那是十大的内涵喏，那是十港的特专门系列，十港的特也哪个哈？特专门系列，特目的，打特目的，打十大的也，啊，定向项目嘛，项目个目的嘞，所以标数多啊嘞，哎罗，像那那是亚那个基本路线嘞，像那打牛顿带过也十大偏的嘞，打那超级。那投机嘛，就那我跟你也标别的，哎，你嘛就啥个啥东西叫老五，当然也是新人来的，东先翻米的，哎，你嘛就打低压用路少路一推，哦，也是个，特别你温习来就是啊，那投机吧，要
ရောက်ဖို့မထင်ပါရဲ့ဆရာ။အဲနောက်တစ်ခါကျတော့ဒါတကောင်းမျိုးသိန်း။တကောင်းမျိုးသိန်းမှာဆိုရင်64ဦးရှင်းလင်းနိုင်တယ်။ပြီးတော့20ဦးဖမ်းမိနိုင်တယ်။နောက်တစ်ခါကျတော့ဒါလက်ရှိဆိုလို့ရှင်စကားစကားလေချောင်းတိုက်ခိုက်မှုတွေအချိန်မြင့်လုံနေတယ်လို့သိရတယ်။မှန်တယ်ကြီးလေးဒီလိုမျိုးပြောမှဆိုဗျာစေကြီးကလုံးဝရက်တက်မသွားဘူး။တော်လိုင်းတစ်ခွေရလဲထိုးစစ်စင်နေရ။အဲ့လိုရှင်နေမှာတို့ကဒါသတင်းအမှားကြီးတစ်ခုကသတင်းတစ်ခုကဒီလိုမျိုးလှုပ်လှုပ်ခတ်ခတ်ဖြစ်လာတာပေါ့နော်။အဲ့တော့ဆရာကြီးစကားစကားဘက်ကလေချောင်းတိုက်ခိုက်မှုနဲ့ပတ်သက်ပြီးတော့လက်တော်လှုပ်ရှားနေတာလေးတွေနည်းနည်းပြပြပြပေါ့။မနေ့ကတိုင်းတာထီပေါ့နော်။ဟိုဩဂလ17ရက်နေ့ပေါ့နော်။17ရက်နေ့ဟိုတက်လိုပါပေါ့။လေချောင်းလှုပ်ရှားမှုတရေလေးကိုပြန်ကြည့်မယ်ဆိုရင်ကိုတို့ ADS 72တို့ ADS 42တို့ကနေမှတည်ယူဖို့ဆောင်ရည်လေရေနေရနေပြီးတော့ကိုတို့မကွေးတတားဦးရှမ်းတဲ့ဥနာတော့နေပြီးတော့နောက်ဟိုရှမ်းမြောက်ဖြစ်တဲ့ကျိုင်းတုံတို့ပါတော့အဲ့ဒီဘက်ဒီမှာသွားပြီးတော့ပါခုနကဟိုလူနဲ့လက်နဲ့ရိတ်ခါပေါ့နော်ဟိုပို့တာတွေတွေ့ရတယ် MI 70အနေနဲ့ဆိုရင်ထူးခြားတာကတော့ကိုတို့မုံရွာပေါ့နော်မုံရွာနေမှာခုနကရေဦးပေါ့ရေဦးကိုခုနကိုတို့စစ်မှုထမ်းအပတ်စဉ်စတာဒီပို့တာတွေ့ရတယ်ပေါ့နော်အဲနောက်တစ်ခုကလေချောင်းတိုက်ခိုက်မှုအနေနဲ့ပြန်ကြည့်မယ်ဆိုရင်ကိုတို့တရားဦးလေတက်ကဆိုရင်ဒီ73ရက်နေ့မှာပဲအဲကိုတို့15ခေါက်တက်ပြီးတော့ကိုတို့တီဘောတို့ခုနလိုစင်ကူးတို့မထရာတို့ပေါ့နော်ဒါမန္တလေးတိုင်းနဲ့စကိုင်းတိုင်းအတွင်းထဲမှာလေချောင်းတိုက်ခိုက်မှုလုပ်တယ်နောက်တစ်ခုကဝိုင်းတွဲပေါ့တရားဦးကနေပြီးတော့ဝိုင်းတွဲ6ခေါက်တက်ပြီးတော့မှခုနလိုရှမ်းမြောက်တို့အဲကိုတို့မန္တလေးတိုင်းစကိုင်းတိုင်းဒါမျိုးတွေကိုတက်ပြီးတော့ပုံကျဲတိုက်ခိုက်တယ်ပေါ့နော်ဒီလိုမနေညတာအတန်တွေဟိုထွက်လာတာထွက်လာပြီးတဲ့နောက်ပိုင်းည9:39မိနစ်မှာဘယ်ကိုတို့တရားဦးလေတက်ကနေပြီးတော့ Jet Fighter နဲ့နှထိုးကြီးပေါ့နှထိုးကြီးဘက်ကိုလေချောင်းတိုက်ခိုက်မှုဒါညပတ်တွေလုံနေတာကိုတွေ့ရတာပေါ့နောက်တစ်ခုကကိုတို့နေပြီးတော့ဆိုရင်လည်း Jet Fighter 6စီးတက်တယ်အဲနောက်တစ်ခုကရှန်တဲမှာဆိုတော့ Jet Fighter 6စီးဝိုင်းတွဲတွေရောပေါ့နော်အတီးတီးပဲခုနကိုယ်တို့မုံရွာနာမခနေပြီးတော့ MI-35 နှစ်စီးတက်ပြီးတော့ရေဦးဘက်မှာလည်းခုနကလိုကိုတို့ရဲ့ပြည်သူလူထုကိုဟိုရှမ်းတန်းပြစ်ခတ်တာမျိုးတွေပေါ့ဒီ MI-70 ခုနကကိုတို့စစ်မှုထမ်းဟိုပါပေါ့စစ်တီတွေတွားရေဦးကိုပို့တဲ့အချိန်မှာပဲ MI-35 ကနောက်ကနေဝင်းရံပြီးတော့မှဘေးပတ်ဝန်းကျင်ကိုတို့ပြည်သူလူထုတွေကိုရှမ်းတန်းပြစ်ခတ်တာမျိုးတွေလေချောင်းတိုက်ခိုက်မှုတွေအများကြီးရှိခဲ့တယ်ပေါ့နော်ဒါ73ရက်နေ့အဂိုင်းတာအောက်က73ရက်နေ့အတိုင်းတာတွင်းထဲမှာပဲဒါလေချောင်းတိုက်ခိုက်မှုလို့ကြည့်မယ်ဆိုရင်ဒါဟိုဖေဟာရှင်းနေပေါ့နော်ဘလို့ပဲဖြစ်ဖြစ်ဒါကိုတို့ပြည်သူလူထုဘက်မှာတော့စစ်တပ်ကစစ်ဘိုလ်ချုပ်ဆိုတဲ့ကောင်တွေကပါမယ်ဆိုတာလုံးဝမဖြစ်နိုင်တာ ਉਹ ဒါတွေ့ရတယ်ပေါ့နော်နောက်တစ်ခုကဒီရှေ့ကိုတို့တော်လိုင်းကြီးကာလတောက်လျှောက်มาလေဒီစစ်တပ်ကိုကြောထားပေါ့နောက်တစ်ခါလုံနေတဲ့တရုတ်တို့ရုရှားတို့ကစစ်လက်နက်ပစ္စည်းပေးတာပဲလေပေးနေတော့ကိုတို့ပြည်သူတွေဒီကြောင်တိုက်ခိုက်မှုခံနေရပါတယ်တိရမလားပြည်သူတွေဘုံကျဲနေတယ်ဒီအချိန်မှာတော့မှဒါတရုတ်တို့ရုရှားတို့တရုတ်ဆိုလဲ FTC 2000 G ဒါဒီအာဏာသိမ်းမှုဖြစ်စဉ်နောက်ပိုင်းမှာစစ်တပ်ကိုထောက်ပံ့နေရောင်းချတယ်เนาะရုရှားဆိုလဲဒီလေးမြင်တဲ့အတိုင်းပဲခုနဟိုစူတာတီတို့ K28 တို့ဒါဒီလေးရင်းလေးကိုဒီစစ်တပ်ကိုဟိုထောက်ပံ့ရောရောင်းချပေးနေတာအကြီးချင်းအားဖြင့်ဒါပဲဟိုကိုယ်တော်ပြည်သူတွေကမြင်ပါတယ်ပေါ့နော်ဘလို့ပဲဟိုစစ်တပ်ကကြားကွက်ရွှေ့ရွှေ့ကိုရိုးဒေါ်လာရေးရဲဘော်တွေနဲ့ရှေ့ဆက်ပြီးတော့ပဲသွားဖို့ပဲလိုတယ်ပေါ့နော်ဟုတ်ကဲ့အဲ့ဒါလေးကိုဒါကိုမြင်တယ်ပေါ့ဟုတ်ကဲ့ဆရာကြီးဒါကဆရာဆိုလို့ရှိရင်ဒါအတွင်းကရတဲ့တင်ပေါ့နော်လေချောင်းတင်ပေးတွေကနေပြီးတော့တည်ရတယ်ဒါတရားဦးလေးတက်ကနေပြီးတော့လင်းဘနစီတက်တယ်ဆိုတဲ့အကြောင်းပေါ့နော်ကျွန်တော်ဒေါ်လိုင်းဘက်ကတင်လေးနည်းနည်းပြန်ပြောမယ်အခုရက်ထဲမှာဒါစကားစကားဟုတ်တယ်ဩဂတ်လ23ရက်နေ့မှာကျွန်တော်တို့ကဒါဒီဘက်မှာသတင်းတွေလွတ်လွတ်ကပ်ကပ်ဖြစ်နေရဆိုပေမဲ့သူကဒီလေချောင်းတက်ခတ်မှုပေါ့နော်အခုကရှမ်းမြောက်မှာတီဘောကထိထိကျန်နေတယ်လာရှိုးသိမ့်ပြီးသားပြီလာရှိုးကပေးနာမှာဒါတီဘောရဲ့ဒီဘက်ဆိုလို့ရှိရင်ဒါနောင်ရှိုးတို့ပါလို့ဆိုရင်သိမ့်ပြီးသားပြီအဲ့တော့ထိထိကျန်နေတဲ့တီဘောကပြောမလို့အပြည့်ရှင်းမှရမယ်အဲ့တော့အဲ့ဒီမှာရှိတဲ့တက်တွေဆိုရင်ခမ3-2 3-5 3-6အဲ့ဒီနေရာတွေမှာလက်ရှိတိုက်ပွဲဖြစ်နေတယ် TNL နဲ့ပေါ့နော် TNL နဲ့စကားစားတက်တွေနဲ့တိုက်ပွဲဖြစ်နေတယ်စကားစကားဆရာကြီးပြောသလိုမျိုးတရာဦးလေတက်ကတက်လာတယ်ဝိုင်းတွဲတွေပေါ့နော်ဝိုင်းတွဲနဲ့ဘုံ17ချိန်လာကျဲတယ်ဘုံအလုံးပေါင်း85လုံးတိချသွားတယ်ရုံမှမှုတယ်နော်နောက်တစ်ခါကျတော့ခလာ23တီဘောမှာဆိုခလာ23ရှိရအဲ့ဒီမှာဆိုဝိုင်းတွဲနဲ့8ချိန်လာရှာတယ်ဘုံ44လုံးဟုတ်ပါတယ်နောက်တစ်ခါကျတော့ Jet Fighter နဲ့ပေါင900ဘုံ2လုံးလာကျဲတယ်သူပေါင900သူတို့ကတော့ဒါထုတ်ပြန်တာတစ်လုံးနဲ့ထုတ်ပြန်တာဒါပေမဲ့ဟိုကျွန်တော်တို့ကိုယ်တိုင်ကပေါင်ဘုံတွေချိန်ခဲ့တာဆိုတော့ပေါင်900ဘုံကတစ်လုံးနဲ့ချိန်လို့မရဘူးဆိုတာလေးသိစီလို့ရပေါ့နော်ဘယ်လဲညီအောင်နှလုံးတော့အဓိကချိန်ရတယ်ဟုတ်ပါဘူးအဲ့တော့အဲ့အဲ့ဒါလေးလာကျဲသွားတယ်
ဒါကစကားစဘက်ကနေပြီးတော့တစ်ဖက်မှာတည်င်းနေဒီလိုဖြစ်နေပြီမှာစကားစရဲ့လေချောင်းတိုက်ခိုက်မှုကရက်တက်မသွားဘူးတုံးထုံးနည်းတူပဲကျွန်တော်တော်လိုင်းတစ်ခွက်ရဲ့အဲစီရေးအချိန်မျိုးမြင့်မှုကလည်းရက်တက်မသွားဘူးရက်တက်မသွားဘူးဆိုတာဘယ်လိုမျိုးလဲဆိုတာလက်ရှိဆိုရင်စကားစရဲ့ဒုချုပ်စိုးဝင်းကိုတိုင်ဥဆောင်နေတဲ့စစ်စင်လေးခုရှိတယ်နံပါတ်မြောက်ရီကိုဒါမြောက်ရီကိုထိုးစစ်စင်နေနိုင်ငံတော်ဆင့်အောင်စရစစ်ကြောင်းကြီးကလေးလာကြတဲ့အထိဒေါနာတောင်တောင်ပေါ်တက်လို့မရသေးဘူးအခုနောက်ပြန်ဆုတ်သွားတယ်လေးလာတွင်နော်မှန်တယ်ဒါကစိုးဝင်းဥဆောင်တဲ့စစ်ကြောင်းတစ်ခုဒုတိယတစ်ခုကကြတော့လာရှိုးရမခါကိုစိုးဝင်းကိုယ်တိုင်ကွက်ခဲ့ရတလအတွင်းစကားစရှုံသွားတယ်တလနော်တလတိတိအတွင်းကိုစကားစရှုံသွားတယ်နောက်တစ်ခုတပိတ်ချင်းကလက်ရှိရွှေတော်တို့တကောင်းတို့အခုတကောင်းကြပါပြီဟုတ်တယ်အဲ့ဒါကိုလည်းစိုးဝင်းကိုယ်တိုင်ဥဆောင်တယ်ဒါပြန်ကြသွားတယ်အခုနောက်ဆုံးကြံတာပါရှိမလဲမန္တလေးမကြဘူးဆိုပြီးလက်ပခအတွင်းကနေပြီးတော့ဒါကကွယ်နေတယ်ဆိုပြီးတော့တတွင်းကနေသိရတယ်ဒါကလက်ရှိစိုးဝင်းဥဆောင်နေတဲ့ဒါနိုင်ငံတော်အစ်စ်နေပဲပြောပါတော့နော်စကြောင်းကြီး၄ခုလို့ပဲပြောပါတော့ကျွန်တော်ကအဲ့လိုပဲပြောလိုက်တော့မယ်အဲ့တော့အဲ့ဒီလက်ရှိဆိုရင်ဒါလက်ပခပဲကြံတော့တယ်လက်ပခကြီးကိုစိုးဝင်းပါလို့ကကွယ်နေတာလဲရှင်းပါတယ်လက်ပခနေပြီးတော့ကိုဒါအဓိကကရင်ပေးထားတဲ့တိုင်းတစ်ခုဖြစ်လို့ပေါ့နော်အဲ့တော့ရှင်းမှဆိုလို့ရှိရင်တစ်ခုပြီးတစ်ခုကြာသွားတယ်နောက်ဆုံးမန္တလေးလက်ပခတစ်ခုပဲကျန်တော့တယ်ဒါပေမဲ့လက်ရှိဆိုရင်ဒါနထိုးကြီးတို့မြင်းကြံတို့တော်ကျွန်တော်တို့ဒါအတိမပြုတ်ရသေးပဲနဲ့ဒါကနဦးတရင်နေရဆိုရင်တော်လိုင်းတစ်ဖွဲ့တွေကရပြီးသွားပြီလို့တော့သိရတယ်ပေါ့နော်မှန်တယ်စကားစတက်တွေကဒါလေချောင်းတိုက်ခိုက်မှုတစ်ခုပဲလုံနိုင်တော့တယ်အဲ့လိုရှိနေမှာကျွန်တော်တို့အန်ပွားရောက်တဲ့ရှိနေမှာဒါတိတ်ပြီးတော့တရင်ဟွာတွေတိတ်ပြီးခေါင်းမဆနဲ့ကျွန်တော်တို့ဒါဘာမှမဟုတ်ပဲနဲ့ဒါလက်ပလာရှိနေရနေပြီးတော့ဒါလက်ရှိဒီမင်းအောင်လိုင်းကိုတောင်မှနိုင်ငံတော်အဆင့်စစ်တပ်ကြီးတခုကိုတောင်မှလိုက်ပြီးတော့ချင်းချောင်းနိုင်တဲ့အနေထားပြီးပြည့်သွားပြီဆိုတော့ကျွန်တော်တော်နိုင်ကြီးကမဝေးတော့ဘူးเนาะအောင်ဝေးရဘူးမဝေးတော့ဘူးဆိုတာလေအဲကျွန်တော်ပြောချင်တယ်ဗောနော်ဆရာကြီးမှန်ပါလေကြီးဟုတ်ကဲ့ဟုတ်ကဲ့ပါအခုပြောပြသွားတာတော့လက်ရှိဗောနော်ဒါလူမှုကွန်ရက်မှာဟော့ဖြစ်နေတဲ့ဒါအာဏာသိမ်းမှုဆိုတဲ့ဖြစ်စဉ်ဒီအကြောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်နဲ့ဆရာကြီးဝင်အောင်ကဆွေးနွေးပြောကြားသွားတာပဲဖြစ်ပါတယ်အဲဒါအပြင်လက်ရှိတော်နိုင်ကြီးအရွေးကလည်းဒါအန်ပွိုင်ကိုရောက်တော့မယ်ဗောနော်အဲဆိုတော့လက်ရှိဒါထူးခြားသတင်းတွေကိုနေ့စဉ်တင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ဆောင်ရွက်ကြည့်ရှုပေးကြပါခင်ဗျာ